ဒီကောင်းလေးကကျွန်တော်တို့တွဲဖို့အဒပ်တာကေးဘယ်လေးပါဗျဒီအောက်မှာရေးပေးထားပါတယ်တွဲဖို့ဒီစီအုံးလေးဆိုပြီးတော့မြေးပေးထားရနော်တွဲဖို့မဟုတ်တဲ့တခြားတစ်နည်းဖို့ပို့ရွှေမရဘူးဗောနော်ဘာနဲ့အဓိကဘာနဲ့တွဲသုံးဖို့ရည်ရဲလဲဆိုရင်ကျွန်တော်တို့ရောက်တာရေးပေါ့နော်ရောက်တာရေးနဲ့တွဲသုံးဖို့ရည်ရဲအခုကျွန်တော်ဒီမှာရောက်တာနဲ့ချိန်ပြီးတော့ကျွန်တော်ဆက်မြပြင် ကျွန်တော်ရောက်တာတို့ပေါ်ဖွင့်လိုက်မယ်နော်ဒီမှာမီလီလေးနေအကဲသူကအဆင်ပြေဆိုရင်နောက်ထပ်မီ၃ခုထပ်လည်နေပါတော့အခုကျွန်တော်အဆင်ပြေမပြေတခြားစောင့်ကြည့်မယ်ပါနော်โอเคမီလီနဲ့လုံးလည်လာပြီနော်ဒီဘက်ကအင်တာနက်ကတော့မီမလင်းတော့ဗျဘာဖြစ်လို့လဲဆိုတော့ ဒီမှာကျွန်တော်တို့အင်တာနက်နဲ့ကနက်ရှင်ချိန်ပြီးတော့ router only ပဲတုံးထားရတဲ့အတွက်ဒါလေးကကျွန်တော်တို့တွဲဖို့အဒပ်တာကေးဘယ်လေးပါခင်ဗျာ router နဲ့တွဲသုံးလို့ရပါတယ်ခင်ဗျာအားလုံးကျေးဇူးများကြီးတင်ပါတယ်